ချော့လေဖေးဆုံးနဲ့ချော့လေဘယ်လိုချော့မှာ ဟမ်ဘာလို့ချော့မှာ မချော့တော့မချော့တော့မှာချော့တော့မှာပဲ ဟဲ့သူများဟောလာပါလေပန်းလာပြပေးမယ် ပန်းလာပြေးလို့မရဘူးဟောပန်းလာပြေး ဟာသူများနိုင်တာနော်မိုးတီးတစ်ချင်းပွင့်ရโอเคမိုးတီးတစ်ချင်းပွင့်ရမယ်လေဟမ် ဘာမှမဟုတ် ကိုစိုးရတယ်လီဖုန်းဖွင့်ပြမယ် ချော့လေမချော့တော့ဘူးဘယ်လိုချော့ဘာမှမဟုတ်ဘာမှမဟုတ် โอเคထိုင်ရတော့လို့โอเคโอเคထိုင်ရတော့30လို့လိုက်ထိုင်ရ30လို့လိုက်နော် ဘယ်လိုထိုင်ရလို့ သူများ ဘာထိုင်ရလို့ ထိုင်ရ30လို့ရပြီတဲ့โอเคလား โอเคပါဇက်ကချော့ no ပဲချုံတောင်းချစ်ကင်စာဖွင့်ပြလိုက်โอเคဖွင့်ပေးမယ်မိုးတီးချင်းဖွင့်မရမလားရှီရမိုးတီးနဲ့တယ်လီဖုန်းနဲ့ဟာလွယ်တခြားဘာโอเคလားတယ်လီဖုန်းဖွင့်မရမလားကိုစိုးရဲ့တယ်လီဖုန်းမိုးတီးသိလား နားမထောင်ရင်မသိချင် အဲ့လိုမလေးလေမိုးတီးဆိုရင်မတတ်နိုင်မိုးတီးလည်းမရဘူးတဲ့ကိုစိုးလည်းမရဟုတ်တယ်ပြောပြီဟန်တာ thank you ပါမရှိနဲ့လို့ငါတော့ပြောတယ်ငါ့ဘောနေကဘာလို့ငါရှိရမှာ ရပြီသူရှိသွားပြီပြီးသွားပြီ ဘယ်ကောင်မရှိနဲ့လို့မှန်း မရှိနဲ့တော့ လားမခွန်း Okay. Deal, Malim, deal. Bye. ဒါပဲဘယ်မှာဒါပဲဘာမှမချော့နေတာပဲ Larry, thank you. သူများဘာလုံးကြီးလို့လဲချော့ရကိုစိုးရဲ့တယ်လီဖုန်းဆိုပြောတယ်လက်စားမဟုတ်ရပါဘူးမတိမသားလေးကတိုးလေးပေါ့ပန်းပြစ်ပြီမယ်ဖိုင်နယ်လို့ဝေးမယ်ဆိုလဲမရဘယ်လိုလုပ်ပြရမလဲ ဘာစနဲ့ချော့တယ်ဘယ်လိုချော့မှာ ကြောက်တော့စိတ်စာကြောင့်စိတ်ကောက်ချစ်ချင်နေပါတာပြည့်တဲ့ဟုတ်တယ်တော့ပြုံးခုနကတမျိုးနော်မခေတောင်းထိုင်နာလို့ပြီးလိုက်တယ်အဲ့ဒါဆိုလေโอเคထိုင်နာဆိုရလား ဘယ်လိုလဲ ချော့မရရင်6ပေးလိုက်တယ်ရွှေโอเคထိုင်နာလို့မလားမလို့ရအောင်လားပြော ဘယ်လိုလဲ လုံးပါပဲမလောက်ဘူးဗျကိုလေးကိုခေါ်လိုက်တဲ့ဘိုင်အဲ့လိုစိတ်ကောက်နေချင်းတယောက်တည်းနေတာပိုကောင်းတယ် ဘယ်မှာ မလုံးနဲ့ဆိုတာမိရှိထောင်းစီတူလင်ခေါ်ပြလိုက်တဲ့စီတူလင်တစ်ချင်းပွင့်မရမလား ဘယ်နဲ့တော့မလာဘူး နိုင်တစ်ချင်းပွင့်မရမလားနိုင်ဝ
နားမကြည့်နားချစ်ချစ်ကင်စာလေးဖွင့်မိလိုက်တယ်ဟာဗျာဒီမှာကောင်းကြိုက်လား